အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Telegram blog ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့မြန်မာ page Facebook Line follower စသဖြင့်ကျွန်တော်တို့ဘယ်လိုမျိုးဝယ်မလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီမှာတော့ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ကဒီကျွန်တော် Chrome browser ဖြစ်ပေါ့နော်အဲ့ဒီနေရာမှာကျွန်တော်တို့ဒီစာတန်းလေးဒီမျိုးလေးကျွန်တော်ရိုက်ရှာလိုက်ပါနော်ဒီမျိုးလေးရိုက်ရှာလိုက်ပါနောက်ပြီးရိုက်ရှာပြီးသွားလို့ရှိရင်ကျွန်တော်တို့ကအဲ့ဒီကိုကျွန်တော်သွားလိုက်ပါနော်ဒီဒါဆိုရင်ကျွန်တော်သွားပြီးကျွန်တော်တို့အကောင့်မရှိသေးတဲ့ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီမှာဆိုရင်ဒီလိုအကောင့်ရှိပြီးသားတို့ကတော့ကျွန်တော် sign တန်းဝင်ရတယ်အကောင့်မရှိသေးရင်တော့ကျွန်တော်တို့က Google with Google ဆိုတဲ့ကျွန်တော်နှိပ်ပြီးမှာပေါ့နော်။ဒါဆိုရင်ကျွန်တော်တို့ဒါလေးနှိပ်ပြီးမယ်။ Okay ဒါဆိုရင်ကျွန်တော်ဒီလိုမျိုးဝင်လို့မရဘူးပေါ့နော်။အဲ့ဒါဆိုရင်ကျွန်တော်တို့ကဒီ sign app ဆိုတာလေးကျွန်တော်နှိပ်ပြီးမယ်။ sign app ဆိုတာနှိပ်ပြီးကျွန်တော်ဒီနေရာမှာပေါ့နော်ကျွန်တော်တို့ရဲ့ name ကျွန်တော်တို့ထည့်ပါမယ်။ Okay user name ကျွန်တော်တို့လိုမျိုးထည့်ပေးလိုက်ပေါ့နော် user name ထည့်ပြီးတော့ရှင်ဒီနေရာမှာကျွန်တော်တို့ name ပေါ့နော် name ထည့်ပြီးတော့name ထည့်ပြီးတော့ဆိုရင်ကျွန်တော်တို့ကဒီနေရာမှာကျွန်တော်တို့ Gmail ထည့်ပေးရမယ်ပြီးရင်ကျွန်တော်တို့ WhatsApp phone number ဆိုတာကျွန်တော်တို့ WhatsApp 3လုံးပေါ့နော်ဖုန်းနံပါတ်တစ်ခုလုံးကျွန်တော်ထည့်ပေးလိုက်ရပြီပြီးကျွန်တော်တို့ password ပေါ့နော် password ထည့်ပေးမယ် password ထည့်ပြီးတော့ရင်ကျွန်တော်တို့ဒီနေရာမှာမှန်ကြည့်လေးရှင်းမယ်ပြီးရင်အော်ကျွန်တော် sign up ဆိုတာနှိပ်လို့ရှိရင်ကျွန်တော်တို့ရပြီပေါ့နော်ကျွန်တော်တို့ခုနကလိုမျိုးကျွန်တော်တို့ဝင်လိုက်ပြီဆိုရင်ကျွန်တော်တို့လိုမျိုးရောက်သွားလိမ့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့အကောင့်ဖွင့်တာအောင်မြင်သွားပြီပေါ့နော်ဒီကျွန်တော်တို့အရင်နေ့ဗီဒီယိုမှာဆိုရင်တော့ကျွန်တော်တို့က Gmail ကနေပြီး confirmation လုပ်ပြရတယ်ဒီကောင်မှကျတော့ကျွန်တော်တို့က confirmation လုပ်ပြီးကြမလို့ပေါ့နော်ကျွန်တော်တို့အကောင့်ခါလေးတန်းပြီးတော့ဝင်သွားတယ်ပြီးဒါဆိုရင်ကျွန်တော်တို့ကဒီမှာကျတော့မြန်မာ service line follower ပါမှာပါကျွန်တော်တစ်ချက်စစ်ကြည့်မှာပေါ့နော်ဒီမှာဆိုရင်ဒီ category ဆိုတဲ့နေရာလေးကိုကျွန်တော်တို့အရင်ဆုံးရွေးမှာပေါ့နော်ဒီမှာဆိုရင်များလေးရှိရပေါ့နော်ဒီဒါကိုယူလိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ကမြန်မာ service ဆိုပြီးကျွန်တော်တို့ပါတယ်ပေါ့နော်မဆိုရင်မြန်မာ service ဆိုပြီးကျွန်တော်တို့ပါတယ်ပေါ့နော်ကျန်တဲ့ဒီမှာ service တွေကျွန်တော်တို့က service တွေကဒီကောင်ကကျတော့ကျွန်တော်တို့ကတခြား service တွေကျွန်တော်ပြောဆိုတော်တော်လေးဈေးကြီးရပေါ့နော်ကျွန်တော်မနေ့ကကျွန်တော်အရင်နေ့ကတင်ပေးခဲ့တဲ့ဗီဒီယိုနဲ့စာရင်ဒီ service တွေပိုပြီးဈေးကြီးတယ်အဲ့လည်းကျွန်တော်တို့မြန်မာ service ကိုပဲယူပေါ့နော်မြန်မာ service ကကျတော့ကျွန်တော်နည်းနည်းလေးဈေးသက်သာလို့ပြောလို့ရပါပေါ့နော်ဒီမှာကျတော့သူကဒီကျွန်တော်တို့ထုတ်ထားတာကကျွန်တော်တို့အိန္ဒိယဘက်ကဖြစ်တဲ့အတွက်သူ Ruby ပေါ့နော် Ruby နဲ့ပြရဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဒေါ်လာပေါ့နော်ဒေါ်လာကျွန်တော်ချိန်ပြရမယ်ဒီမှာဆိုရင်ကျွန်တော်တို့က USD ဆိုပြီး share ပေးလိုက်ပေါ့နော်ពេលဒါဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ဒီမြန်မာအစောလေးကိုကျွန်တော်ပြန်ရေးမယ်ရေးပြီးတော့လို့ရှိရင်သူကဒီမှာဆိုရင် follower မှာဆိုရင် profile follower ကျွန်တော်တို့ကတိုးချင်တာလား page like follow တိုးချင်တာလားဒီမှာဆိုရင် post like ပေါ့နော် post like တော့မှသူက library ပေါ့နော် library ကျွန်တော်တို့ကတိုးချင်တာလားဆိုတော့သူပါတယ်ပေါ့နော်ပြီးတော့ဒီမှာ page like follow ပေါ့နော်page like follow ကကျတော့ဒီက 2.99 ဆိုကျွန်တော်$3ပေါ့နော်ကျွန်တော်မနေ့ကပြောခဲ့တဲ့ဟုတ်တာနဲ့ဆိုရင်သူနည်းနည်းလေးတော့စေးတက်တာလေးပြောလို့ရတယ်ပေါ့နော်စေးတက်တာပြောလို့ရတယ်ခုလက်ရှိစေးနေဆိုရင်ကျွန်တော်တို့ကဒီမှာပေးလိုက်ကျွန်တော်တို့က1000ကိုသူက1000ဝင်း1000လောက်နဲ့တွားကြမှာပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ကဒီမှာဆိုရင်ပေးလိုက် follow လုပ်မယ်ဆိုရင်ပေးလိုက် follow ကျွန်တော်နှိပ်မယ်ပြီးရင်ကျွန်တော်တို့ဒီနေရာမှာကိုယ့်ရဲ့ page link ကျွန်တော်လာရှာပေးမယ်လာရှာပြီးတော့လို့ရှိရင်ဒီနေရာမှာကိုတိုးမဲ့ amount ပေါ့နော်1000တိုးမယ်ဆိုရင်1000ကျွန်တော်2000တိုးမယ်ဆိုရင်2000ပေါ့နော်လိုမျိုးကျွန်တော်တိုးပြီးတော့new order ကျွန်တော်တို့ကတင်လိုက်ပြီဆိုရင်ဒါဆိုရင်ကျွန်တော်တို့ရပြီပေါ့နော်ဒါဆိုရင်ဒါကတော့ကျွန်တော်တို့မြန်မာပေါ့နော်မြန်မာဒီတခြားဟုတ်တာတွေလည်းကျွန်တော်တို့ဒီမှာ live တွေရှာလို့ရတယ်ပေါ့နော် Facebook live page ဆိုတဲ့ဟုတ်တာတွေလည်းကျွန်တော် share ပေါ့နော်ဒါကတော့ page live နဲ့ကျွန်တော်တို့ပုံစံတူတူပဲပေါ့နော်ဒါဆိုရင်လည်းသူက1.34ပေါ့နော် Facebook page live ဆိုရင်သူကဒီမှာ1.0 rand ကြီးကကျတော့ကျွန်တော်တို့ဘယ်လောက်30K ပေါ့နော်ရက်30ပေးထားတယ်ကျွန်တော်ရက်30ပဲပေးတဲ့ဟုတ်တာကျွန်တော်သိပြောတော့ကောင်းကောင်းမပေးဘူးပေါ့နော်အဲဆိုရင်သူကဒီရက်30ပဲပေးထားတဲ့ဟာတွေကကျတော့ကျွန်တော်တို့ရက်30နောက်ပိုင်းသူတို့ကကျတော့ဟိုပြန်ပြီးပြုတ်နိုင်တယ်ပေါ့နော်ပြန်ပြီးပြုတ်နိုင်တာဖြစ်တဲ့အတွက်ဒီရက်30နဲ့ဟာဆိုတော့ကျွန်တော်မတိုးဘူးပေါ့နော်ဟိုရက်30လောက်ဆိုရင်တော့မတိုးဘူးတော့ကျွန်တော်အကြံပေးတယ်ဘာလို့ဆိုရင် web ဒီဟုတ်တာဒီလေးကိုပုံမှန်ပဲသုံးမယ်ခဏမျိုးတခြားလူတွေ service ပေးတယ်ဆိုတော့မှကျွန်တော်ရက်30လောက်နေရင်ပြန်ပြီးရော့သွားလို့ရှိရင်ကိုယ့်ကိုဒီ customer ယုံကြည်မှုပေါ့နော်ကျွန်တော်တို့တော်တော်လေးဒါအတွက်အဆင်မပြေဘူးပေါ့နော်အဲ့တော့ခဏမျိုးတိုးပေးမယ်ဆိုရင်အနည်းဆုံး365 day ကျွန်တော်တို့ကဒီကျွန်တော် refill နဲ့ကျွန်တော်တိုးပေးတာပို့အဆင်ပြေပေါ့နော်ရက်30 refill ရဲ့ကျတော့ကျွန်တော်တို့ကခုနလိုမျိုး service ပေးတဲ့လူဆိုရင်ကျွန်တော်တိတ်အဆင်မပြေဘူးပေါ့နော်ဒါဆိုရင်ကျွန်တော်တို့ကပတ်စံကြဘယ်လိုထည့်မလဲဆိုတော့ပေါ့နော်ပတ်စံဘယ်လိုထည့်မလဲဆိုရင်သူဒီမှာပေါ့နော်ဒါကကျတော့မြန်မာနိုင်ငံလူကကျွန်တော်တို့ဗာလဲဆိုရင် reseller နဲ့ပြင်ထားရလူပေါ့နော်သူ့ရဲ့ဒီမှာပါတဲ့ဖုန်းနံပါတ်ကိုကျွန်တော်တို့ကဒီ Viber ဖြစ်ဖြစ်ပေါ့နော် WhatsApp ပြီးသူသွားပြောလိုက်ဒါပြပြီးဒါ dollar exchange rate ကတော့သူ့ maybe ပေါ့ maybe ရောကျွန်တော်တို့ပေးမယ် dollar amount ပေါ့နော်$5ဆိုရင်$5ဖို့သူ့ကိုကျွန်တော်တို့က
လွှဲပေးလိုက်ပြီးတော့ဒီမှာကျွန်တော်တို့ဖြည့်လို့ရတယ်ပေါ့နော်တခြား service တွေကြတော့ဒီကောင်တော်တော်လေးဈေးကြီးရဖြစ်တယ်တခြား service တွေသုံးရင်ကျွန်တော်မနေ့ကအရင်နေ့ကကျွန်တော်တင်ထားတဲ့ဗီဒီယိုကlink ကနေပြီးယူပြီးတော့သုံးလို့ရတယ်ပေါ့နော်အဲဆိုရင်အဲ့ဒီမှာကျတော့ပုတ်ဆုံးတယ်ပေါ့နော်ဒီမှာကျတော့service ကအများကြီးတော့မရှိဘူးဒီမှာကျနည်းနည်းလေးပဲရှိရပေါ့နော်ဒီလိုခုနကမျိုးကိုတိုင်းပေါ့နော်ကိုတိုင်းဒီခုနကမျိုးနိုင်ငံခြားပေါ့နော်နိုင်ငံခြားကတ်တွေပါလေအသည့်တွေပါလေရှိရဆိုတော့ကျွန်တော်တို့ကဒီ F နေပြီးတော့ဒီကောင်နေဒါရီသုံးပြီးတော့ကျွန်တော်တို့ကဖြည့်လို့ရတာပေါ့နော်ကိုတိုင်းခုနကမျိုးဒီအပေါ်ကကျွန်တော်တို့ကအပေါ်ကဒီတူကိုသွားပြောတာမဟုတ်ဘဲနဲ့ကိုဒီကောင်နေနေပြီးလေကျွန်တော်တို့ဖြည့်လို့ရပါတယ်အသုံးများဆုံးတော့ကျွန်တော် perfect money ပေါ့နော် perfect money ရတယ်ကျွန်တော်တို့တင်လို့ရပါတယ်အခုမှဒီနေ့မှာကျွန်တော်ပြပေးခဲ့ရတော့ကျွန်တော်တို့ Facebook မြန်မာ page line follower တွေဘယ်လိုမျိုးဝယ်မလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီမှာပြပေးခဲ့တာဖြစ်ပါတယ်ဒီမျိုးဗီဒီယိုလေးစိတ်ဝင်စားတယ်ဆိုရင်ကျွန်တော် YouTube channel ကို like subscribe လုပ်ခဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်